မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel ကနေကြိုဆိုပါရစေကျွန်တော်ဒီတစ်ခါ share ပြီးလုပ်ပေးမယ့်အကြောင်းအရာကကျွန်တော်တို့ Play Store ကနေပြီးတော့ကျွန်တော်ပို့လို့ခြင်းတဲ့ application တွေ download လုပ်လို့မရဘူးဆိုရင်ကျွန်တော်တို့ဆွဲလို့ရမယ့်နည်းလမ်းကိုကျွန်တော်ပြောပြပေးမှာပါကျွန်တော်တို့အရင်ဆုံးကျွန်တော်တို့နမူနာလေးတွေနဲ့ကျွန်တော်ပြောပြပေးမယ်ကျွန်တော်တို့ Play Store တဲ့ကိုဝင်ပြီးတော့ကျွန်တော်တို့ download ဆွဲလို့မရတဲ့နမူနာလေးတွေကိုကျွန်တော်တို့ပြောပြပေးမယ်တချို့application တွေကကျွန်တော်တို့ဒီ country region နဲ့သက်ဆိုင်ပြီးတော့ကျွန်တော်တို့ download လုပ်လို့မရတာဆွဲလို့မရတာတွေဖြစ်တယ်ကျွန်တော်တို့ဒီ VPN လေးဖွင့်လိုက်မယ်ဆိုရင်တော့ download လုပ်လို့ရတယ်တချို့ application တွေကတော့မရဘူးဒီ Play Store မှာကျွန်တော်တို့တင်လို့မရတဲ့ application လေးတွေရှိတယ်အဲ့ဒါကြောင့်လို့အဲ့ဒီ application လေးတွေကိုက download ဆွဲမယ်ဆိုရင်ဒီPlay Store မှာ download ဆွဲလို့မရဘူးကျွန်တော်ပြတဲ့နည်းလမ်းလေးနဲ့ download ဆွဲရပါအဲဒါဆိုရင်ကျွန်တော်တို့အရင်အဆင်ပြေပါမယ်ကျွန်တော်ဒီနမူနာအနေနဲ့ကျွန်တော်တို့ဒီ Vmate ဆိုရင်ကျွန်တော်တို့ YouTube ကဗီဒီယိုတွေကို download ဆွဲလို့ရတယ် Facebook ကဗီဒီယိုတွေကို download ဆွဲလို့ရတယ်ဒီ application ဆိုရင်ကျွန်တော်တို့ Play Store မှာမရှိဘူးကျွန်တော်နောက်တစ်ခုအနေနဲ့Google Pay ဆိုရင်လည်းကျွန်တော်တို့ဒီ Play Store ထဲမှာမရှိဘူးကျွန်တော်တို့လိုချင်တဲ့ပုံစံလေးရောဒီကျွန်တော်ဒီဘက် screen ရဲ့ဘေးနားလေးမှာကျွန်တော်တို့ပြထားပေးမယ်ကိုလိုချင်တဲ့ application လေးပေါ့နော်ဒီ application လေးကိုကျွန်တော်တို့ဒီထက်မှာရှာလို့မရဘူးနောက် application လေးတစ်ခုအနေနဲ့လည်းကျွန်တော်တို့ပြောပြပေးမယ်ကျွန်တော်ပြထားတဲ့ application မှာမဟုတ်ဘူးလူချင်းမင်းတခုခု download ဆွဲချင်တာတွေပါရှိတယ်ဆိုရင်ဒီမှာဆွဲလို့ဆွဲကြည့်ဒီမှာမတွေ့ဘူးဆိုရင်ကျွန်တော်တို့ဒီကျွန်တော်ပြတဲ့နည်းလမ်းလေးနဲ့ download ဆွဲကြည့်ပါအရင်ဆက်ပြီးတယ်ကျွန်တော်ဒီ iTunes ဆိုရင်ကျွန်တော် MP3 တရှင်းနေ download လုပ်လို့ရတဲ့ software လေးပေါ့နော်ဒီ application လေးပေါ့နော်ဒီ application လေးကိုကျွန်တော်ဒီ Play Store မှာဆိုရင်ကျွန်တော်မရှိဘူးဒီနောက် application တစ်ခုအနေနဲ့ Sitemap ဒီ Sitemap ဆိုတဲ့ application လည်းကျွန်တော်လိုချင်တဲ့ application ကိုကျွန်တော်ဒီ Play Store ထဲမှာမရှိပါဘူးခင်ဗျာကျွန်တော်ဒါတွေကိုဖြည့်ရှင်းဖို့ဆိုရင်ကျွန်တော်ပြတဲ့နည်းလမ်းလေးအတိုင်းလုပ်ကြည့်ပေးပါအရန်ကောင်းတဲ့နည်းလမ်းလေးဖြစ်လို့မျိုးကျွန်တော်မျှဝေပေးခြင်းဖြစ်ပါတယ်ကျွန်တော်ဒီလိုမျိုး application တွေ download ဆွဲဖို့ဆိုရင်ကျွန်တော် Chrome browser တွေကိုဝင်မယ် Chrome browser တွေကိုဝင်ပြီးသွားရင်ကျွန်တော်တို့ application တစ်ခုကိုဆွဲရမယ် ဒီ APK Viewer ဆိုတဲ့ application လေးကိုဆွဲရမယ် download ဆွဲလိုက်မယ်ဒီ Chrome browser ကိုဝင်ပြီးရင် APK Viewer ဆိုတဲ့ application လေးကို download ဆွဲလိုက်ပါဒီမှာဆိုရင် download ဆိုတာလေးကိုအစိမ်းရောင်လေးကိုနှိပ်လိုက်ပြီးရင်ကြော်ညာတွေတက်တယ်ဆိုရင်ကျွန်တော်တို့ကြော်ညာတွေကိုဖယ်ပေးလိုက်ပါကျွန်တော်တို့ကြော်ညာတွေတက်တယ်ဆိုရင်ကြော်ညာတွေကိုဖယ်ပေးလိုက်ဒီ download မရမချင်းကြော်ညာတွေကိုတက်လာတယ်ဆိုရင်ဖယ်ပေးလိုက်ဒီမှာဆိုရင် download anyway ကိုနှိပ်လိုက်ပြီးရင် download ပြီးပြီဆိုရင် open ကိုနှိပ်လိုက်ကျွန်တော် install လုပ်ရမယ်ဖုန်းထဲကို install ထည့်လုပ်ရမယ် install လုပ်လိုက်ပါလူချင်းမင်းဒီ application လေးရှိရုံနဲ့ကျွန်တော်တို့ကိုကြိုက်တဲ့ application တွေကိုအလွယ်တကူ download ဆွဲလို့ရမယ်ခဏလေးစောင့်ပေးပါကျွန်တော်တို့ဒီ Xiaomi ဖုန်းတွေမှာဆိုရင် security scan ဖတ်တယ်ပေါ့နော်ဒီဘိုင်းရရှိမရှိဒီ application လေးမှာအခုဆိုရင် application တွေကိုရောက်သွားပြီရောက်သွားရဆိုရင်ကျွန်တော်တို့ကြော်ညာတွေတက်တယ်ဆိုရင်ကျွန်တော်တို့ remote ကိုနှိပ်လိုက်ပါကျွန်တော်ဒီ application သုံးမယ်ဆိုရင်ကျွန်တော်တို့ကြော်ညာတွေအရင်တက်တယ်ခင်ဗျကျွန်တော်တို့ဒီကြော်ညာတွေအရင်မတက်အောင်လို့ကျွန်တော်တို့ setting လေးတွေနည်းနည်းပါ
ချိန်ရမယ်ကျွန်တော်တို့ဒီအောက်ဆုံးတောင်းကမီဆိုတဲ့နေရာလေးကိုသွားပြီးရင်ကျွန်တော်တို့ setting ဒီညာဘက်တောင်းက setting တွေကိုဝင်လိုက်ပါ setting တွေကိုဝင်ပြီးသွားရင်ကျွန်တော်တို့ဒီမှာကိုမလိုချင်တဲ့အရာတွေကိုကျွန်တော်တို့ပိတ်ပေးရမယ် GIF autoplay ဒီအရာလေးတွေကိုပိတ်ထားလိုက်ပါ video autoplay တွေဆိုရင်ပိတ်ထားလိုက်ပါဒီ show notification after installing ကိုတော့ဖွင့်ထားပေးလိုက်ပါဟို download ဆွဲပြီးသွားရင်ကျွန်တော်တို့ဒီအပေါ်မှာပြနေအောင်လို့လေဒီ download ဆွဲနေမှသိအောင်လို့ဖြည့်ပြီးမပြေဘူးဆိုတာသိအောင်လို့မြင်အောင်လို့ဖွင့်ထားပေးလိုက်ပါတချို့ဟာတွေမလိုတဲ့အရာလေးတွေကိုကျွန်တော်တို့ပိတ်ပေးလိုက်ပါ popular recommendation လို့ပါလို့ပိတ်ထားလိုက်ပါ application update available ဒါလည်းပိတ်ထားလိုက်ပါကိုမလိုချင်တဲ့အရာမှန်သမျှပိတ်ထားလိုက်တာအကောင်းဆုံးပဲဒါဆိုရင်ကြော်ညာတွေမတက်တော့ဘူးကျွန်တော်ဒီ setting လေးတွေချိန်ပြီးသွားတယ်ဆိုရင်တော့ကိုအဓိကအကြောင်းအရာလေးတွေကိုဆက်လိုက်မယ်ကျွန်တော်တို့ကိုလိုချင်တဲ့ application လေးကိုကျွန်တော်တို့ download ဆွဲပြမယ်ရှေ့မှာ Play Store မှာ download ဆွဲလို့မရတဲ့ application လေးတွေကိုကျွန်တော်တို့ဒီမှာဆွဲပြပါမယ်ကျွန်တော်ပထမဆုံး Freemix ဆိုတဲ့ application လေးကိုဆွဲပြမယ်ဒီမှာရိုက်လိုက်တာနဲ့ Freemix ဆိုတဲ့ application လေးပေါ်လာတယ်ဒီမှာဆိုရင်အလွယ်တကူ download ဆွဲလို့ရတယ် install လုပ်လို့ရတယ်ကျွန်တော်ကအခုနမူနာအနေနဲ့ပြောပြတာဆိုတော့ကျွန်တော်တို့ application လေးကို download ဆွဲမပြတော့ပါဘူးနောက်တစ်ခုအနေနဲ့ MP3 တခြင်းတွေ download ဆွဲလို့ရတဲ့ software လေးကိုကျွန်တော်တို့ download ဆွဲပြမယ်ဒီမှာ iTunes application ဆိုတဲ့အရာလေးကိုတွေ့လိမ့်မယ်ဒီအရှိမ Play Store မှာဆိုရင်ဆွဲလို့ကျွန်တော်တို့တွေ့တော့မတွေ့ရဘူးဒီမှာဆိုရင်ဆွဲလို့ download install လုပ်လို့ရတယ် install လုပ်လိုက်ရမှာပဲပြီးရင်နောက်တစ်ခုအနေနဲ့ Google Pay ကျွန်တော် Google Pay ဆိုရင်လည်းရှေ့မှာ Play Store မှာရှာကြည့်ရင်ဒီလိုမျိုးပုံ software ကိုကျွန်တော်တွေ့ရမှာမဟုတ်ပါဘူးအခုဆိုရင်ဒီ application လေးကိုအလွယ်တကူ download ဆွဲလို့ရတယ်နောက်တစ်ခုအနေနဲ့ဒီ sitemap ပေါ့နော် sitemap internet sitemap application လေးကိုဒီမှာဆိုရင်လည်း sitemap လို့ရေးလိုက်တဲ့နဲ့ကျွန်တော်တို့ပို့လို့ခြင်းတဲ့ application လေးကိုအလွယ်တကူ install လုပ်လို့ရပါတယ်ဒီလောက်ဆိုရင်လူချင်းမဲ့ဆွဲလို့မရတဲ့ application တွေကိုအလွယ်တကူဆွဲလို့ရမယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ရဲ့ channel ကိုအားပေးတဲ့အတွက်လည်းကျွန်တော်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာနောက်ဗီဒီယိုတွေမှာဆုံကြမယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကို subscribe လုပ်ထားပေးဖို့မမေ့ပါနဲ့တတ